အားလုံးပဲမင်္ဂလာပါရှင်။ဆရာမကြီးခင်နေယူရဲ့ရွှေရကုံကိုမြင်လျင်ဆိုတဲ့စာအုပ်ကလေးရဲ့အပိုင်းခွင်ကိုဆက်လက်ဖျက်ပြပေးသွားမှာဖြစ်ပါတယ်ရှင်။ကောင်စိုးရီပဇွန်ကြောက်တုတ်တပွဲထပ်ပေးပါအောင်။ညခွာညိုအီနောက်ဖေးလမ်းကြားဘော့တွင်ကျိတ်ဝိုင်းကလေးတွေဖြစ်ရဲ့စီကားလျက်ရှိ၏။ကိုပါဆွေတို့လိုအရက်ဝိုင်းရင်သမားတွေကတော့ညခွာညိုတဲ့ကိုမဝင်တော့ဒီနေရာမှာလွတ်လဲလွတ်လပ်သည်။အမီးနဲ့အရက်ကိုလည်းအချိန်တိုတိုနှင့်ရသည်။ကွန်ဆိုးကိုလည်းခိုင်းကျင်နိုင်ခံရရသည်ပတ်စံပါလျင်အကျွေးတောက်ချင်တောက်သွားအောင်ရသည်ဤကားနှစ်လာသူတွေကလည်းလမ်းမီးမှာကားကိုထုတ်ရက်၍ကွန်ဆိုးစီကားပင်မှတောက်ကြသည်မြခွာညိုထက်စီကားအီချမ်းသောမြခွာညိုဘီကယမကာစည်းတန်းလီကိုပါဆွေအဖို့တော့အရက်နှစ်အကျွမ်းဝင်မိခဲ့သည်မှာကြာပေပြီအရက်သည်သူ့အတွက်အရက်မဟုတ်တော့အရက်သည်သူ့အတွက်ရေးဖြစ်နေပြီသို့တော်တစ်ခုတော့ရှိသည်ရုံးချိန်အတွင်းမှာတော့သူအရက်မတောက်ပေးရုံးစင်းလင်းတော့အပေါင်းအသင်းနဲ့မတောက်နိုင်တဲ့အချိန်ကျုံရမှာတစ်ခါလာဝင်မောရမှာကျင်းတတ်သည်ယနေ့လဲကိုတန်းအောင်နဲ့လမ်းခွဲပြီးတယောက်တည်းစိတ်ကျဉ်တဲ့ရုံဝင်တောက်ခါအိမ်သူပြန်ခဲ့၏လာကထုတ်ရမှုစောစောပြန်လာရန်မိမကတရားရမှသည်လာကတွေအားလုံးအည်ပြောသွားမှဆိုးရှာသည်သူအိမ်ကိုပြန်ခဲ့၏သူအိမ်က116လမ်းနေမှာဒီတော့လဲမြခွာညိုသည်သူ့အဖို့လာခြင်းလျင်အနီးလေးတာသည်ကိုတန်းအောင်မခန့်ကြအောင်စား၍ဝလုံးမွဲလောင်းထားခဲ့သည်။လောင်းချင်းငွေတရားစီကိုဆေးရည်ကြီးဦးချမောင်ကြီးအပ်ထား၏။ဒီလူကြီးကလည်းဇိုးသမားကြီးပဲ။သို့တော်ငွေကြီးတော့စိတ်ချရတတ်၏။သူကဂွတ်တလစ်ကမဟာသိဒ္ဓိလမ်းထဲမှာတလောကမီးလောင်ရာတွင်ကန်ကောင်းလို့လွတ်ခဲ့၏။သူကအသက်ကြီးမှအိမ်အောင်ကြရသဖြင့်သာသမီမရှိ။သူမိမကတမဝါယမဆိုင်မှာအယောင်ဆေးရည်ဖြစ်၍သူတို့အဖို့ငွေကြီးမကြက်တဲလား။သို့တော်ဒီလူကြီးကအရက်တောက်လျင်တခါတည်းရန်သွေးဆိုးသည်မပြီးနိုင်မစီးနိုင်စကားလဲများတတ်သည်နာဤပါဤမနီရတဲ့ယခုလဲကြည်သူ့အတွက်အနိုင်ရမြင့်ငွေတရားရာမှာတော်တော်ရော့ကုန်ပြီအမိကလေးမှလိုက်အရက်မှလိုက်နဲ့မပြီးတော့တောက်တာကလဲကြမ်းသည်ကိုပါဆွေအိမ်ပြန်ရောက်ပြီးစိမ့်နဲ့မိမ့်နေစေဥချင်မောင်ရောက်လာသည်ဟဲ့အောင်မင်းလောင်းထားတာနိုင်မီမဟုတ်လားပွားပြီးကွာဟူလာပြောသည်ဒါတော့ဒါပေါ့ဗျာဒါပေမဲ့ဟိုကောင်တန်းအောင်မခံချင်လို့လောင်းသွားတာဗျသူ့ပတ်စံနှမျောမှာပဲဘာလဲမင်းကပြန်ပေးမလို့လား तू လဲနိုင်ချင်လို့လောင်းတာ तू နိုင်ရင်လဲ तू ယူသွားမှာပေါ့ကွာအကုန်တော့ပြန်မပေးဘူး50လောက်တော့ပြန်ပေးလိုက်မှာဗျာ तू မိမကိုဝင်ကြီးနဲ့တနာပါတယ်50ကတော့နောက်နေ့ဝိုင်းလိုက်ကြတာပေါ့နောက်နေ့လုံနေနဲ့ကွာလာခုပဲသွားမယ်ဒီလူကြီးကတော်တော်ခက်သည် तू လှုပ်ချင်ရင်ဇွတ်တရပင်းသူမှရှိလင်းလဲအတင်းခေါ်လာပြီးကျွေးတဲ့မွေတဲ့တိုက်တဲ့ပြုတ်တဲ့သည်ကိုပါဆွေမနေတာပြေးထားလိုက်ခဲ့ရသည်ညခွာညိုတဝိုင်းမှာအမှောင်ကြီးစိုးစားပြုတ်ပြီးသူတို့ဝိုင်းကမပြီးသေးဦးချမောင်သည်သူ့ဟိုသားမကနောက်ထပ်အပေါင်းအသင်းနှစ်ယောက်ကိုပါခေါ်လိုက်သည်ဤသူဘာမှမတတ်နိုင်တော့တယောက်တလဲစီအနီမှလိုက်အဖြူမှလိုက်ပဇွန်ကြောက်တုံးမှလိုက်ခင်းညင်သီးတုံးမှလိုက်နဲ့ထုံးစံအတိုင်းမပြီးနိုင်မစီးနိုင်တော့သူလဲအတော်ပင်မူ၍နေပြီပြီးတော့ကိုတန်းအောင်ကို50ပေးနိုင်မှုနေနေတသားသူတရားထဲမှာပြန်ပါသွားမှာပဲဆိုရသည်ကဲတော့လောက်ပြီဗျာမြင်လေကွာလကားရတဲ့ငွေများနှမျောမနေစမ်းပါနဲ့အကယ်၍သူသားရှုံးလျင်တော့အဘဲမှာနှမျောလိုက်မည်နီးပြီးတော့လောင်းစားနိုင်သောငွေကိုမြည်သူမှာတံမိုးမထားကြည့်တကားဟဲ့အောင်စိုးကြီးဒီဝိုင်းတော့ရှင်းလိုက်တော့ကွာတော်ပြီတော်ပြီအရင်ကျန်တာယူလိုက်ရမလားဦးအောင်စိုးကဦးချင်မောင်ဘက်လှည့်ပြီးမင်းနေသေးဤသူခမညာလေဒီလိုလာခထုတ်ရမှာပြန်ယူထားမှသူအကျွေးရမည်မဟုတ်လားယူဟဲ့ယူယူဦးချမောင်ကရာနာတရွတ်ထုတ်ပေးရင်ပြော၏ကိုပါဆွေဟင်းချနေရသည်ဟေးမင်းတရားလားရော့ကွာရော့ရော့ကိုပါဆွေခုမှတပြင်းချနိုင်တော့၏ကွန်ဆိုးစီမှငွေ20နဲ့အကျွေးအနှင်းငယ်သာပြန်ရတော့သည်မိမဖို့တစ်ခုခုဝယ်သွားမည်စိတ်ကူးတော့လဲမဝယ်ဖြစ်တော့ခေါင်းထဲမှာရှုပ်ထွေးနောက်ကြီးစွာဖြင့်အိမ်သို့ပြန်ခဲ့၏တောင်းနေကြဆိုတော့လေဒီလိုများသောဒီနေမျိုးတွေတော့ခြေလန်းကတိတ်မမှန်ချင်းအိမ်တွင်သူမိမသည်သူ့ကိုစောင့်နေစေဖြစ်၏သူတို့တွင်သားတယောက်ထဲသာရှိသည်သားမိနှစ်ယောက်အိမ်ရှိတွင်ထိုင်ကသူ့ကိုစောင့်နေကြသည်ဖေဘလုံးဝဲနိုင်နေဆိုကျွန်တော်မုံမပေးသူ့အမေကပြောထားဟန်တူ၏ဟဲ့နင့်ဖေတောက်တာနဲ့ကုံရောပေါ့သူဒီစကားပြောချင်စိတ်မရှိတော့ပဲအိယာတဲ့သူသားဝင်ခဲ့၏သူမိမကနောက်မှလိုက်လာသည်ရှင်းမလဲတခါတည်းရန်တောက်ရတာနဲ့တခွက်တလေတောက်ရတာနဲ့တပွဲတလန်တောက်ရတာနဲ့ပြီးပဲမပြီးနိုင်တော့ဘူးအဲ့ဒီဦးချက်မောင်ကြီးလာရင်ဒီတိုင်းကြီးပဲ
ကဲရှင်ဘောလုံးပွဲနိုင်တဲ့ငွေအသာထားလို့လာခရဲကတရားပြန်ပေးသမှာ哦ဖဲမလဲပါရလားအင်းကြီးအိတ်ထဲနိုင်ယူကွာယူရှိတာကုန်ရငါ့ကိုနားမပုံနဲ့အိတ်ပြီကိုပါဆွေတီဘောလုံးပွဲကိုလဲသတိမရငွေ20ပူတာကိုလဲသတိမရကိုသားအောင်ကိုလဲသတိမရတော့တရှုရှုမြည်အောင်အိတ်ပြောသွားလေတော့ဤစိမ့်လက်ကြည်လင်သောကံရည်ပြင်ထက်ဝဲပင်ကြရလေးများဘောလုံးမျောနေဤဝါကန်လန်ကလေးများသည်လေးလာတိုင်းလှူရှာကတန်းဆုံးမြင်နေသည်မှာမိမလာလေးတယောက်တခိခိရေမောနေသည်တို့ရှိ၏။ရောင်မိမ့်မင်းအောင်မှာစိမ့်ဖန်လန်းဆန်းသောမြက်ခင်းမြင့်သည်အေးချမ်းငိမ့်သက်စွာလဲလျောင်းနေ၏။ပိတ်ဖြူခင်းထားသောစပွဲထမှာနှင်းစီပန်နီနီရဲ့တပွင့်ကိုထိုးဆိုင်ထားသောပန်အိုးလေးသည်မတ်တက်ရထူလျက်ရှိသည်။ခရစ်စနာ၏စပွဲဝိုင်းတစ်ခုမှပိုင်ပိုင်စီစီခေါ်လိုက်တန်ကြအသားမိမ့်မင်းအင်ကြီးဖြူကောင်းမဖြူဝတ်ထားသောဇပွဲတို့သည်အပြည့်အလွာရောက်လာ၏။ဇီကိန်းနဲ့ဆိုတာထပ်ယူခဲ့ပါအောင်ကွာ။ရမယ်ဆရာ။ခရစ်စနာသည်အပြည့်အလွာဝင်ရောက်ပျောက်ခဲ့သွား၏။မကြမီရေခဲတုံးများထည့်ထားသောဇလုံးနှင့်ဆိုတာပလင်းကိုကန်၍ခရစ်စနာပြန်ရောက်လာသည်။တဝက်ကျိုးလူနေသောအစိမ်းရောင်နပိုလီယံကော့ညက်ပလင်းသည်ဇပွဲထမှမြောက်တက်လာပြန်သည်။စိတ်ငြိမ်ခြင်းအိန္ဒြေယချင်းတို့ကိုဆောင်သောလူကြီးလူကောင်းတို့၏အယောက်ဝိုင်းသည်ကဆိုပြလျက်ရှိ၏။ဒီဆိုင်ုံများမာယူထားသောအသားကျော်ဝက်ဦးကြောင်ကျော်စသောစားစရာတို့မှလည်းဇပွဲထက်မှတဝက်တစ်ပြက်စားလက်စားအသွင်ဖြစ်ကြံနေသေး၏ပလင်းနှင့်မှဝါရွှေတို့ကတစားတစားယော်လာ၏တူတိတ်သောစကားဝိုင်းသည်အနှင်းငယ်ညီစီလာ၏လင်းတို့အေးကညင်သာစွာတိုက်ခတ်နေလေသည်တောက်ပါဦးရှေအောင်ရဲ့ဒါဟာကျွန်တော်တို့ရဲ့မဖြစ်ဆွေပြဝိုင်းလေးပဲနောက်ဆိုကျွန်တော်တို့မှတယောက်နဲ့တယောက်ရိုင်းမင်းကူညီဖေးမစရာတွေရှိလာမှာမဟုတ်လားတထာနာနဲ့တထာနာဆိုရလဲကင်းနိုင်တာမှမဟုတ်ဖေဥရွှေအောင်ကကောင်းတဆဆညင်ဤသူ့အနေနဲ့တော့ဒီလိုဝိုင်းတွေကိုမကြခဏတိုးပူပေါင်းများပြီသူ့လိုညွှန်ကြားရေးမှုအစင်လောက်ကိုမဆိုးထားနေအရာရှိငယ်လဲအရာရှိငယ်အလျောက်ဆေးရည်လဲဆေးရည်အလျောက်စေတနာဖြင့်ကျွေးမွေးပြုစုမှုတွေကိုမလွဲတာမချောင်တာစားရတောက်ရသည်မှအဆန်မဟုတ်တော့လက်ဆောင်ပနာဖြင့်ဖျားယောင်းသိဆောင်သည့်ကိစ္စမျိုးမဟုတ်တော့လဲအတီအလင်းမငင်းတာတခုတော့ရှိသည်ပေါ့အရတူတောက်ရစီကထမင်းတူစားရသည်ထပ်ပေါ်၍ယင်းနီသည့်အသွင်ကိုဆောင်သည်ညနာနာသည်အရေးရှိလျင်သတိတရရှိတတ်သည်အကူညီပေးဖို့ဝင်မလေးတန်အေးလီကျွေးမွေးသည့်သူကလည်းတစုံတစ်ခုသောအကျိုးကိုမျှော်ဝေးရေးကြည့်သည်ပဲမိမိကလည်းတတ်နိုင်သည့်ပေါင်းအတွင်းကကူညီသည်ပဲအပေးယူဟုသည်မှနေရာတကာရှိတတ်သည်မို့ဘသူဘသူမှအပြစ်မယူတာသူ့နေရာနဲ့သူ့ပဲဒီတဝိုင်းနဲ့မှာပင်ဌာနပေါင်း၄ခုလောက်ကလူကြီးလူကောင်းတွေပါသည်ငယ်ပေါင်းကျောင်းနေဘက်တွေဆိုလဲဟုတ်သည်အစင်တို့ဘွားတို့ဆိုလင်းလဲမှန်သည်အနည်းဖြစ်စေနိုင်သောကိစ္စမျိုးကြံစီခြင်းလဲမဟုတ်ပျော်ပျော်ပါပါဝိုင်းဖွဲ့ခြင်းများသာကဲထဲကြအောင်များဥဒဖေးလည်းနဲနေပြီဖြစ်ရောအသားဖြူဆက်ဆက်မျက်စိမင်းမင်းနေရန်ကုန်မြို့ပေါ်မှာနေရာတကာနှက်ဆက်ခြင်းလဲသူရောင်းဝယ်ရေးလုပ်ငန်းရှင်တဦးဖြစ်သူဦးမြင့်ဦးဆိုသူကလူရကိုဖြစ်စွမ်းရင်အဝေပြုနေ၏ဒီပွဲမှာတော့ဦးမြင့်ဦးသည်ခြေတုပ်ပစိုးမွေးဆွဲကြိုးပင်တစ်ဖက်ဝိုင်းမှာတော့လူငယ်တစုသည်တဟီဟီတဝဝါနှင့်ပျော်ပျော်ပါပါစားတောင်းနေကြ၏သူတို့၏နှုတ်မှထွက်လာသောစကားများကိုဆက်ဆက်၍ငွေကိုအလွဲတကူရအောင်ရှာတတ်သူပြီးတော့အလွဲတကူပြန်သုံးရန်လက်မနည်းသူတို့ဖြစ်မှန်းတည်သားလှ၏ဟင်ထမာတန်ရေခဲတောင်းတန်ပလင်းဖွင့်နှံတို့သည်အဆက်မပြတ်ပေါ်ထွက်နေ၏တနည်းအားတွင်မူသဘင်ဖပါအင်ကြီးကာကနှင့်ကောင်းမလေးတယောက်သည်ဘောင်မိရှိရှိသဘင်ရှိရှိကောင်းလေးနှစ်ယောက်အလဲမှာထိုင်ရင်းတခိခိရင်းနေ၏တတုပ်ပြန်သွားလျင်နောက်တတုပ်ရောက်လာ၏ကာတစင်းထွက်သွားပြီးနောက်တစင်းဝင်လာ၏ကြက်တဲချင်းမြောင်းလာပါသည်ဆိုတော့ရန်ကုန်မြို့အတွင်းဝယ်လွတ်လပ်ပျော်ရွှင်ပွဲဒီလိုနေရာမျိုးလေးတွေကလူဘဝ၏လောကနိဗ္ဗာန်ကိုဖန်ဆင်းလျက်ရှိသည်ဆိုတာလူတိုင်းသိနိုင်မည်မဟုတ်ပေသို့သောအားလုံးသောလူတွေသည်ငွေကိုရည်လိုသုံးနိုင်ကြသူများကမဟုတ်ကြလူရန်သားတချို့မှလွယ်၍အကြောင်းမျိုးမျိုးဖြစ်ရောက်လာကြသူများသည်အချို့ကလည်းပေါ်ပေါ်ရှာရသည့်ငွေကိုများများသုံးပြရန်ရောက်လာကြခြင်းသည်လူလောကဤတစ်ဖက်ဆောင်တဲ့အဖြစ်ကိုမြည်သူမှာတားဆီးမရနိုင်ပါဘီခရစ်စနာ၏ဒီဝိုင်းကိုရှင်းတော့ဟေ့ဇပွဲတို့ခရစ်စနာသည်အလိုက်သည့်ရိုကျိုးစွာဖြင့်ငွေချင်းပြေစာကိုလာပို့လေသည်ယာရန်နှယောက်ကိုပေးလိုက်ပြီးခဏကြာသောစက်တန်အချို့အကျွေးအချို့နှင့်ခရစ်စနာပြန်ရောက်လာသည်ဝိုင်းထဲမှာလူများထား၍ပြန်ရန်ပြင်ကြသည်လူကြီးတူကခရစ်စနာကိုလက်ပြလိုက်သည်မင်းယူလိုက်တော်ဟုသည့်သဘော
ခရစ်စနာသည်သူ့အတွက်ငွေဆက်ကူနှင့်အကျွေးများကိုပေါင်းမြေအိတ်ထဲထည့်ရင်သူတို့အားလုံးကိုဆက်လံပေးအလေးပြုလိုက်လေသည်လိုင်းမြင့်နှင့်ငမိုးရိတ်ချောင်း၏အလဲတွင်ရန်ကုန်မြို့ကြီးသည်အကွက်ကွင်းကြစွာတည်ရှိနေ၏ကာကြီးကားငယ်အတူတူတို့သည်မြို့ရင်းမြို့ရင်ဥရဟုပြတ်တန်း၍ပြေးလွှားနေကြလေ၏လူတို့သည်လည်းနနက်လင်းအားကြီးမှဆ၍မျက်နှာတကောင်အထိလှုပ်ရှားသွားလာနေကြလေ၏ဘယ်နေရာကိုကြည့်လိုက်ကြည့်လိုက်တပေါင်းတနေရာတွင်တော့လူတွေသည်တစုံတစ်ခုအတွက်လှုပ်ရှားလုပ်ကိုင်နေကြမြဲဖြစ်၏တပေါင်းလာ၏နေသည်တနေကုန်ချစ်ချစ်တောက်ပူပြင်းခဲ့သည့်အလျာကတရလန်တို့သည်အကြီးပြော၍အငွေတထောင်ထောင်ထားနေသည်တို့ထင်ရလေ၏ငမိုး၏တရာကြီးသည်နေရာအောက်မှထိထိမမရက်တည်နေသည်တရာပေါ်မှမျောကြည့်လျင်ရွှေတုံးစည်းဒီကိုရေရေငယ်များဖူးမြင်နိုင်လေသည်အမှတ်ဆက်သုံးကားသည်ဂိတ်ဆုံးတွင်ထိုးဆိုင်လိုက်သည်အေးစစ်စစ်ဆင်းလာကြသည်မောင်အီတီနောက်ဆုံးမှနေ၍ဖြေးလေးစွာဆင်းလာသည်ရောင်းအကူလူလင်တူးများသာဖြစ်သောသူအဖို့ရောအိမ်ပြန်ချင်းသည့်များစွာတံမိုးရှိပေသည်ရုံးတွင်တနေကုန်သူတစ်ပါးခိုင်းများဖင်ပေါ်စွာလုံနေရသည့်တိုင်လာစားကတော့အနေဆုံးအဆင်သာဖြစ်သည်မဟုတ်လားဝင်ဝင်နေသည်ဆိုတော့လေသူသည်လည်းအသက်နှလုံးနှင့်လူသားတစ်ယောက်မို့တဘာဝကိုမလွှဲတာမရှောင်တာလွန်ခဲ့သည့်လကသူ့မိမခိုးခဲ့လေ၏သို့သောကံအားလျော်စွာသူမိမကဝင်ငွေရှိသောမိမဖြစ်ခဲ့လေသည်ကျူးကျော်ရက်ကွက်ဟုသောဆိုင်းမုတ်ကြီးသည်လမ်းမေးတွင်ပြင်း၆သိန်းစွာရက်လျက်ရှိ၏ကတ္တရာလမ်းပေါ်မှဆင်းလာသောအခါတွင်မူကြီးပွားရေးရက်ကွက်ဟုသောတမဝါယမဆိုင်းမုတ်ကြီးသည်သူ့ကိုအန်တုရှင်ပြိုင်နေ၏မိတို့ပင်ဖြစ်စေဒီရက်ကွက်မှာမောင်အီတို့နေလာခဲ့သည်မှကြာပြီသူ့ဖေသည့်ရခင်ကယုံလူလင်တဦးမဟုတ်သူတို့ခေတ်ကမင်းစေတဦးပင်ဖြစ်လေသည်သူ့သူ့အဖေကပင်အလုရှာပေးခဲ့ခြင်းဖြစ်၏ယခုတော့အဖေသည်အငိမ့်စားယူထားပြီအဖေလုံးလုံးစင်ကလေးကသူတို့ဒီရက်ကမှာနေခဲ့သည်ယခုမှအဲ့လိုအလုလုံးသည့်အချိန်တွင်လည်းဒီနေရာမှာပင်ရှိနေသည်၏အခြေအနေသည်မပြောင်းသည်သို့တော်တိုးတက်မှုတော့ရှိလာသည်ဟုဆိုရမည်အဖေလက်ထက်ကတဲတာသာရှိသောသူတို့အိမ်သည်ယခုပြင်အောင်သမိုးနှစ်ထပ်အိမ်ပင်ဖြစ်နေပြီအံ့ဩဖွယ်ကောင်း၏ယခုဆိုလျင်ရုံးအလုတ်ကိုခင်ရွယ်စာလုပ်နေသောမောင်အေးကိုသူ့အမေနဲ့မိမကပင်ရှုံချနေပေပြီ။သူ့မိမကတလကိုဝင်ငွေ300လောက်ရ၏။သူ့မိမသည်စတလုံးမျှမတန်။ဘသူကစလိုက်သည်မသိ။သူတို့ရက်ကွက်တွင်စက်မှုလုပ်ငန်းကြီးတစ်ခုကိုထူထောင်မိကြပြီ။လုပ်ငန်းတွင်ကျယ်ပုံမှလည်းစက်ရုံတစ်ရုံတည်လောက်၏။နိုင်ငံသားများပင်လာလိလာဖို့ကောင်းသည်။သူတို့အလုတ်ကငွေရင်းနှီးတော်လိုသည်။လူလဲပင်မမည်။ခီးလေမကြမ်းကြထွက်ရ၏တခါခီးထွက်လျင်ငွေ1900စာတီဆောင်သွားရတတ်သည်နေဆောင်အောင်သွားရသည်ဘက်ထရီအဟောင်းပစ္စည်းကောင်းကောင်းကို50 60စာတီပေး၍လိုက်လံဝယ်ယူခြင်းပင်ဖြစ်လေသည်သူတို့လက်ထက်ရောက်လာသောဘက်ထရီအိုအဟောင်းများမှခဲများကိုထုတ်ယူပြီးအရေးပြန်ကြိုကြလေသည်အမိုက်မှငွေဖြစ်နည်းတစ်ခုပင်အရေးကြိုပြီးသားခဲကိုတပိတ်သား12ကျပ်နှင့်ပြန်သွင်းရလေသည်ဘက်ထရီကောင်းကောင်းတအို6ပိတ်သားလောက်ထွက်သည်ဆိုအောင်သောသူတို့အဖို့တွက်ချေကြ၏ယခုဆိုရင်သူတို့တအိမ်လုံးသည်ဒီလုံးမှာစိတ်ဝင်စားနေကြပြီတခါတည်းရန်သူကရုံးမှခွင့်ယူပြီးကူညီရသည်မိမကိုယ်တိုင်ကဒီအလုပ်ကိုဦးဆောင်နေသည်မဟုတ်လားထို့ကြောင့်လည်းသူသည်လာကလေးတရားကျော်များနှင့်ယက်တည်နေနိုင်ခြင်းပင်ဖြစ်၏အံ့ဩစရာမကောင်းလေပြီလောထို့ကြောင့်နိုးစီကွက်ကောင်းနေသူများကိုအယံအထင်မသေးတော့ကြီးမြမတို့သည်တန်များကိုပေးမည်အလဲခွတ်အောင်ထုတ်ပြီးဆေးတုတ်ခါဇွန်းလုံးရောင်းတတ်သည်တန်ချောင်းကိုကိုွေတူနှစ်ထုတ်ပြီးအိမ်ရင်းမှုဆညာဆက်ယုံတီဤချီတီပစ္စည်းကိုဖြစ်တဲ့နည်းနဲ့ကြိုးပမ်းလှုပ်ဆောင်တာတီဖရက်တီမှာချီကျူးပေးရပင်မဟုတ်ပါလားဖုံတထောင်းထောင်းထသောလမ်းကိုရှောင်ရင်သူပြုံးလာဤပကြအတော်မြေကွက်ကိုဖြတ်ကျော်ခဲ့ဤလမ်းမေးတွင်ခရယာပင်များထူရစွာပေါက်လျက်ရှိဤရှေ့ဦးမြော့ကြည့်လျင်ရိုးပြက်လဲခွေများကိုလှမ်းမြင်ရသည်ထို့မှလွန်သောရောက်ကွက်ကျွန်းမြတ်မှမြင်မိုတောင်အဆောက်အဦကိုတွေ့မြင်နိုင်ဤရောက်ကွက်ကျွန်းတွင်ကကြီးပွားချမ်းသာလိုသူရာထူးတက်လိုသူစသဖြင့်လောကီအကျိုးအတွက်လာရောက်သူတို့ဖြစ်စီကားနေတတ်၏သူတို့စီမှငမိုးရိတ်ချောင်းကိုကရုနှင့်ကူးလိုက်လျင်ရောင်းနိုင်လေသည်သူကတော့စီးပွားရေးအချက်အချာတစ်ခုကိုရထားပြီးဖြစ်၍နောင်ရေးအတွက်တိတ်မပူရတော့ပြီမြမပြေရရမလျက်စစ်အားကိုတွင်ကျဲစွာမတုံနိုင်သေးသည်များလက်ဆွဲဘက်ထရီအိုးလေးတွေကိုအရာရာမှအတုံးချအားကိုနေရသေးသည်များသူတို့စီးပွားဖြစ်ထွန်းနေအောင်မြည်သာလူလူလေလောက်ကံ့ရရတော့ဒီလိုနေရာမျိုးတွင်လာရောက်နေထိုင်မိသည်ကိုပင်ကျေးဇူးတင်ရအောင်တော်မလို့ဖြစ်နေပြီ။ယခုဆိုလျင်ရုံးမှသူ့ထက်ဝင်ငွေပို့ရတော့ဆေးရည်လေးတွေဆေးရည်ကြီးတွေကိုသူကပင်လက်ဖက်ကြီးပြန်နိုင်နိုင်သေး၏။
จงน่ากันเนี่ยมันเล่าไงพี่ยาบ้าใส่กาทรนี่อ่ะตัวยงสาวกูบ้านมีนุชเชสซาลีตัวบ้าว่ากันอันยาจีตาลีดีจานนี้ดีเดียวกว่าลงโอ้ล้วนชงใจยองนี่เจ็บพี่มองไอ้ดีไอ้เนี่ยยาวๆเชิงยีตัวกูอ่ะมอดก็ตาวชาลายาดีไปกาซาโดเลยปูไอ้ลงที่พี่ยูดีอ่ะทำไมมันซาลายดีวิฮึมองไรมองละถ้าจังเบียร์นี่ลูกกาทรายสามาลูกยงมาลูกกาใครมาเปลี่ยนเนี่ยมันเลิกเชิงสามาเนี่ย ยิ่งมองนู่นในไลน์บีบีซีไลน์เว็บไปจะมาสุดแล้วเปลี่ยวไม่เอาช่วงอ่ะคุยอยู่ลมยาบุรีบาลีเนี่ยตัวยงไม่อาชีตัวเจนี่ช่วงอ่ะไปก็มาเรียนจีไซน์นี่ลุ่มดิตัวไม่มาเนี่ยตัวดีเดียวก็เทนิงไอ้ตัวไอ้จะมาพี่วีตัวโกนิ่งงานเนี่ยเปลี่ยวอีจะคุยจะพามองไอ้ยังอ่ะท่านเนี่ยรอทบทวนอีตัวยงมาปั๊มมาไม่เข้าผู้สอบไปไม่เว้นนั่นลูกหลานที่มาจ้าพี่วีปีนี้จะมาหน้าลีรอเว้นอีเนี่ยคุณมองวิลลี่จีลิกันอะไรลูกบ่
ya piao bi da. Nia lira mama ome ne. Nia luga tadalong sa da me lugo ten lula. Ame tadalong sa ya yam sa ya ya. Aku nila gara be chao biam ya agu ya lula. Nga di lom lo ya le di bian lo lo sa ma be. Plus de kao yang rang ne ta da re he. Nga ka za le miya di bi nya ne ngwe jen bi nga. Saka nai lu ya baby. Turu ta bi nya da du chan da du re ro be du chi mi ma di. He, piao mne ne. Plus de le kao miya mu he. Nga se ran ao yin nya chang da bi ya si bi yang jo da ma he. Mli do, ata ka bi ji la bi. Sien pe rang di lo ne be o di yo me. ဘာများဖြစ်လာလို့တော့ကြီးကျယ်လိုက်တာတကယ်တည်းလူကြီးတွေဝင်လာသဖြင့်သူတို့ရံမွဲကိုခေတ္တာရယ်ဆယ်လာရဤသူကတော့မကြည့်မချနိုင်သေးရှုံးမအရာရှိကငေါ့တာရှုံးအုတ်ကမျက်နှာထားနေကြည့်တာစိတ်မလေးတွေကညာခိုင်းလာတတ်ပင်အခန့်အားခတ်စွာအန်ကျင်းနေရလေဤသူထမင်းစားရန်နေရာမှာထားလာခဲ့သည်အိမ်နောက်ပြပတ်တွင်ရက်ခါအတန်ကြာငင်းနေမိဤချောင်းကမ်းမစီမှာခဲကိုအကြီးကျိုးသောအနံ့ကြီးသည်လှည့်၍ထွက်လာဤ ဟိုးဝေဝေစီတွင်မှုဂျိုရုဆက်တွေရစ်ကမ်းမှာတန်ကြီးများကိုလှမ်းရွေးမြင်နေရလေသည်။ဆောက်ကလေးကိုဒီမှာပဲခေတ္တာရနာခွင့်ပြုပါရှင်။နားဆင်အားပေးခဲ့ကြသူအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါရစေရှင်။ကျမ်းမာပေးခြင်းကြပါစေ။